အားလုံးပဲမင်္ဂလာပါဗျာနော်ဒါကတော့ထိုင်းမြန်မာတူတူပွဲတာနော်ခုံထိုးအဖွင့်ပါစားအောက်ခံပါဗျာနော1 left up here. Stop. Oh my god. One left, brother. Two left.Let's do it, huh? One, two, yeah.2 1 ma hey 3 1 ဖြစ်သွားပြီနော်
เนี่ยเปลี่ยนเวลาที่อาบีกระทำมาเนาะที่เวลาพี่เปลี่ยนเวลามาเลยไหมเนาะก่อนที่ตรงเนี่ยอุจจารุเนี่ย two three ba two four ba เขาเรียกอะไรงั้นเต้ว่าคงดูปีหน้าเปล่านะ ใส่ซะเลยโคตรดำโคตรดำเลยโคตรดำเลยโอ้ยเฮ้ยเสียชีวิตเลยเฮ้ยเฮ้ยเดี๋ยวมาเสียชีวิต ชัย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 
小丽。小弟，小弟，小弟，先锋队的队长。我说北站，你说这工程队员。奥图的，奥图的，嘟嘟的。4比多远了？哎呀，太慢吧，那太慢都过去吧，了呢？对，漏漏那个。哎，多吧？八万个呢？几九万个？我这个嘛，先锋队的嘛，这个。咱们父吧，三百空投啊，我带头了吧，喏。父三百嘛。哎你。
take four hours.关键外援，那一波的外援，南波比多少月呢？在上面的包的月到下边了。Full night, ma. Fight night, ma.好的，让他再搞嘛，喏。难些吧。你中午哪个呢？那在那那聊完了，对呀，那个。进来嘛？哎，不对，进来嘛？干呢？在那聊呢，爸妈没叫我呢。难些吧？好嘞，那空中嘛，宝贝呢？他要嘟嘟看不完嘛，对不对？那你空中阿公就说他了。Hey!
ပြစစ်လက်ပါကချင်းကကုန်းကြီးတယ်ကြောက်ရစစ်နိုင်ပါကျေးလာစီးဘလောက်ချက်လဲလာမယ်အကြံလက်ပါဗျလက်စစ်ပါစစ်ပြစ်သွားပြန်နော်ဘိုးတဲဆာပဲလုံးပေါက်သွားပြန်ပြီဗျဒူးစစ်ပါစစ်တူဟာငွေသားမပေးဘူးလေ Hello ကောင်းကောင်းလာပါသားရဲ့အကျင့်တင်းနဲ့ဒိတ်လုံးပါတင်းနဲ့လူပြောင်းအစစ်သက်ပြေလို့ပြပါမယ်ခင်ဗျာလည်းဝဲမှာတန်လည်းစွတ်ပါပါဘူးခင်ဗျာအပြေရောကိုနေတော့တိုင်ပွဲစီးနေတယ်နော်ဒိတ်လုံးပါတင်းနဲ့လူပြောင်းတင်းစစ်သက်ပြေလို့ပြပါဆိုတာတူပါဗျအစ်တူပါဗျနော是就多远了是后吧ဟုတ်စစ်ပါဗျโอเคပါကိုတလုံးဝင်ဟုတ်စစ်ပါဗျ
蛮好的。
ဟုတ်တယ်ပြီးလို့ရမှာလေဟမ်ဟဲ့ဒီကျက်တော့တယ်ထိုင်းမလိုက်တော့တယ်တော့ပါတယ်ဒီတော့ငါထားလို့ရတယ်Hello, that's what I'm doing.